အားလုံးပဲမင်္ဂလာပါဖခင်ခင်ရဲ့မျက်မှောက်တော်ထဲကနေအားလုံးကိုပြန်လည်ကြိုဆိုတာဖြစ်တယ်အာမင်ဒီနေ့မှပြန်တွေ့ရတာရံဝန်းတာတယ်ဒီနေ့မှနှုတ်ကပတ်တော်ခံယူကြတယ်ညီကောင်မောင်နှမတွေအရောက်ချင်းစီတိုင်းကိုဖခင်ကောင်းကြည်ပေးပါစေအခုချိန်မှာကျွန်တော်နှုတ်ကပတ်တော်ကိုအနည်းငယ်ဝင်ကားခြင်းနဲ့ပေကောင်းစင်ကနေကျွန်တော်ခြေခံပြုပြီးလေ့လာသွားမလဲဆိုတော့နှိမ့်ချခြင်းနဲ့ဖခင်ကိုရှာပါဆိုတဲ့ကောင်းစင်ကနေကျွန်တော်တို့ကလေ့လာသွားမှာဖြစ်ပါတယ်ကျွန်တော်အတူကနှုတ်ကပတ်တော်ကိုအထက်ကကျွန်တော်ဘုသူ့ကိုအခြေခံပြုပြီးတော့ကျွန်တော်လေ့လာသွားမလဲဆိုတော့နော်ကျွန်တော်အားလုံးပဲတည်ပြီးသားဖြစ်ပါတယ်အဲ့ရကဖာရီရှဲတယောက်နဲ့ကျွန်တော်အခွင့်ခံတယောက်ရဲ့အသက်တာတွေကိုကျွန်တော်ဥပမာပေးထားတဲ့အရာကိုကျွန်တော်တို့ကလေ့လာသွားမှာဖြစ်ပါတယ်ဖိယားရခင်ရှေ့မှာသွားတဲ့အခါမှာကျွန်တော်ဘယ်လိုမျိုးနှလုံးသားနဲ့သွားရမလဲဖိယားရခင်ရဲ့မျက်မှောက်တော်ထဲမှာဒိုးဝင်တဲ့အခါမှာဖိယားရခင်ရဲ့ဂရုဏာကိုခံစားဖို့ရန်အတွက်ဒိုးထိခြင်းကိုခံစားဖို့ရန်အတွက်လေ့လာသွားမှာဖြစ်ပါတယ်โอเคကျွန်တော်တို့ကနှုတ်ကပတ်တော်ကိုတို့ကဖတ်ရအောင်ရှင်လူကအခန်းကြီး18အငယ်30ကနေကျွန်တော်တို့ကဖတ်ရအောင်လူနှစ်ယောက်တို့တိစုသောပဒနာပြုခြင်းကပိမန်တော်သို့တက်ကြ၏တယောက်ကဖာရီရှဲဖြစ်၏တယောက်ကအခွင့်ခံဖြစ်၏ဖာရီရှဲသည်တယောက်ထဲရက်လျက်အိုဖျားနှခင်သူတပါးတို့သည်အနိုင်အထက်လူယူခြင်းမတရားသဖြင့်ကျင့်ခြင်းသူမယားကိုပြစ်မှားခြင်းအပြစ်ရှိတကယ်သို့အကျွန်ုပ်၌မရှိသည်သာမကဤအခွင့်ခံကဲ့သို့ပင်မဟုတ်သောကြောင့်ဂျေစုတော်ကြီးလှပေ၏အကျွန်ုပ်သည်ခုနှစ်ရက်တွင်နှစ်ရက်အစာရှောင်ပါ၏ဩစာရှိသမျှတို့ကိုဆယ်ဖို့တဖို့လူပါ၏ဟူ၍စုတောင်းပတနာပြု၏ဒီနေရာမှာကျွန်တော်ဖာရီရှဲအကြောင်းကိုတွေ့ရတာဖြစ်ပါတယ်။နော်ဖာရီရှဲရဲ့တက်တာထဲမှာကျွန်တော်ကြည့်တဲ့အခါမှာသူ့ကိုယ်သူနော်သူ့ရဲ့ကောင်းချင်းတွေကိုအလုံးပဲချီကိုကိုကိုချီးမြှောက်ပြီးတော့ဒီဘုရားနဲ့ကိုရှေ့ဘုရားရဲ့မျက်မှောက်တော်ထဲမှာတိုးဝင်ပြီးတော့စုတောင်းပတနာပြုတယ်ဆိုတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်။အဲမှာကျွန်တော်ဒီအရာမှာကျွန်တော်စင်ရှင်းတဲ့အခါမှာဖယားနှခင်ရှေ့မှာကျွန်တော်တွားတဲ့အခါမှာဘလိုမျိုးကိုကိုကိုချီးမြှောက်တဲ့အရာတွေကိုလုံနိုင်တဲ့အရာပေါ်မှာဖယားရှေ့မှာကျွန်တော်ဒူဝင်လို့မရဘူးဖြစ်တယ်။နောက်ဒီဥပမာကဖယားနှခင်ရဲ့ရှေ့မှာကိုလုံဆောင်နိုင်တဲ့အရာပေါ်မှာကျွန်တော်တွားလို့မရပါဘူး။သူကဖာရီရှဲကနော်တနည်းအားဖြင့်ဓမ္မဆရာဖြစ်တယ်။သူကဆေဘုတ္တဖို့တွေလည်းနော်သူကပေးတယ်အပတ်စဉ်တိုင်းသူကဟိုဖယားနှခင်ရဲ့ပြင်းထန်တော်နဲ့ဆိုင်တဲ့အရာတွေကိုသူကကျင့်ဆောင်နိုင်တဲ့သူတယောက်ဖြစ်တယ်။ဒါအပြင်မဲ့သူ့ရဲ့ကျင့်ဆောင်ခြင်းအဖြစ်ဘုရားရဲ့မျက်မှောက်တော်ထဲမှာသူတိုးဝင်တဲ့အခါမှာဘုရားသခင်ကသူ့ရဲ့စွတ်တောင်းပန္နာကိုနားမညောင်းပေးဘူး။သူ့ရဲ့အပြစ်ကိုမဖြေဘူးဆိုတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်။အာမင်ဒါကြောင့်ကျွန်တော်ရဲ့အသက်တာထဲမှာဘုရားကိုရှာတဲ့အခါမှာဘယ်လိုမျိုးရှာရမလဲ။ကျွန်တော်ဆက်လက်ပြီးတော့ကျွန်တော်တို့ကဖတ်ရအောင်။အခွင့်ကံမူကားအဝေးကရက်လက်ကောင်းကင်တို့မမျောမကြီးဝင့်ပဲရင်ဘတ်ကိုခက်လက်အိုးဖျားရခင်အပြစ်များသောအကျွန်ုပ်ကိုတနာချင်းဂယုနာစိတ်ရှိတော်မူပါဟုဆုတောင်းလေ၏ငါဆိုဒီကထိုသူသည်အပြစ်ဖြေလျက်မိမိအိမ်သို့ပြန်သွား၏ဖာရီရှဲမူကားအပြစ်မပြေအကြောင်းမူကားကိုချီးမြှောက်တော်သူမည်သည်ကနှိမ့်ချခြင်းသို့ရောက်လတံကိုနှိမ့်ချတော်သူမည်သည်ကချီးမြှောက်ခြင်းသို့ရောက်လတံဟုမိန်တော်မူ၏ဒီနေရာမှာသူ့ရဲ့ကြင်ချင်းအဖြစ်ဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာသူတိုးဝင်တဲ့ဖာရီရှဲကြတော့ဘုရားသခင်အပြစ်ကိုတော့ဖြေရှင်းကိုမခံစားရဘူးလို့ဒီကျမ်းစာထဲမှာတွေ့ရတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာတိုးဝင်တဲ့အခါမှာတော့ကျွန်တော်နှိမ့်ချခြင်းရှိဖို့အရန်လိုအပ်တာဖြစ်ပါတယ်။ဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာတိုးဝင်တဲ့အခွင့်အခံဟာသူတပားပစ္စည်းသူတပားဥစ္စာကိုမတရားသဖြင့်ယူတဲ့သူတယောက်ဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်လောကမှာကြည့်တဲ့အခါမှာသူ့ရဲ့တက်တာကကောင်းတဲ့အရာပေါ့ဒါပေမဲ့အကောင်းဆုံးဘုရားသခင်ပြည့်ညတ်တော်နဲ့ကိုက်ညီအောင်ကျင့်ဆောင်တဲ့ဖာရီရှဲကြတော့ဘာဖြစ်လို့ဘုရားသခင်ကလက်မခံပေးရလဲ။ဒါကရှင်းရှင်းလေးဖြစ်တယ်။သူ့ရဲ့ကျင့်ဆောင်ခြင်းအဖြစ်တွားတယ်။အခွင့်ခံကတော့သူကအပြစ်များတယ်။ဒါပေမဲ့နှိမ့်ချခြင်းနဲ့တွားတယ်။အာမင်။ဒါကိုနှိမ့်ချဖို့ရန်အတွက်လိုတယ်။ဘုရားကိုရှာတဲ့အခါမှာကျွန်တော်နှိမ့်ချတဲ့နှလုံးသားရှိတဲ့အခါမှာဘုရားသခင်ရဲ့ခွင့်လွှတ်ခြင်းကိုခံစားရမယ်။ဘုရားသခင်ရဲ့ကြီးမြတ်ခြင်းကိုခံစားရမှာဖြစ်တယ်။အာမင်။ဒါကြောင့်ဒီနေ့မှာကျွန်တော်ကိုကိုကိုချီးမြှောက်တော်သူတွေကနှိမ့်ချမယ်တဲ့။
ကိုယ့်ကိုယ်ကိုနှိမ့်ချတဲ့သူတွေကချီးမြှောက်ခြင်းကိုခံရမယ်တဲ့ဘုရားသခင်နှုတ်ကပတ်တော်ရှိတဲ့အချိန်ပဲဒီကနေ့မှာဘုရားသခင်ရဲ့မြင့်မောက်တော်ထဲမှာတိုးဝင်တဲ့အခါမှာဖာရိရှဲကအခွင့်ခံကိုယ်တော်မှချုံးနေပြီးတော့ပြောလိုက်သေးတယ်အခွင့်ခံကဲ့သို့မဟုတ်သောကြောင့်ယေရှုတော်ကြီးထားပေ၏တဲ့ကျွန်တော်ယုံကြည်သူတွေเนาะကျွန်တော်ကဘုရားရဲ့မြင့်မောက်တော်ထဲမှာသွားတဲ့အခါမှာသူတပားကိုချိုးနှိမ်တဲ့စကားတွေကိုမပြောမိဖို့အတွက်လိုတာဖြစ်ပါတယ်ဖာရိရှဲကသူတပားရဲ့အားနဲ့ချက်ကိုသူကထိုးနှိမ်ပြီးတော့ဘုရားရှိခိုးသွားတယ်ခွန်ခံကတော့သူကအပြစ်ရှိတော့ညာလဲပဲဒါပေမဲ့အဲ့ဒီအပြစ်ကိုခွန်လွက်ပေးဖို့ရန်အတွက်တော့သူ့ရဲ့ရင်ဘတ်ကိုထုပြီးတော့ဆိုပြီးတော့ဒီမှာကျမ်းစာထဲမှာရေးထားတာဖြစ်ပါတယ်ခေါင်းငင်ကိုချပြီးတော့တော့ကျွန်တော်ကတော့ကျွန်တော်အပြစ်များပါတယ်သူ့ရဲ့အပြစ်ကိုနောင်တရတယ်သူ့ရင်ဘတ်ကိုထုပြီးတော့ကြီးခွဲတဲ့နှလုံးသားနဲ့နှိမ့်ချဆိုတာနဲ့ဘုရားခင်ရှေ့မှာဒိုးဝင်နဲ့စုတောင်းပဒနာကိုနားထောင်ပေးတယ်သူကိုဘုရားခင်ရဲ့အပြစ်ဖြေပြီးတော့အင်ကိုပြန်ရတဲ့ခွင့်ဘုရားခင်ကပေးတယ်။ဒါကြောင့်ကျွန်တော်ဘုရားကိုရှာတဲ့အခါမှာနှိမ့်ချတဲ့နှလုံးသားနဲ့ဘုရားကိုရှာပါ။ဒီအခွင့်ခံကဲ့သို့ပဲသင်ရဲ့အပြစ်တွေကိုဝန်ချတောင်းပန်ပါနှိမ့်ချပါ။အဲ့ဒီနှိမ့်ချလို့ရှိရင်ဘုရားခင်ကသင်ကိုချီးမြှောက်လာမှာဖြစ်တယ်။ဘုရားခင်ကသင်ကိုအောင်မြင်ခြင်းတွေကိုပေးလာပြန်လဲပေးလာတော့မှာဖြစ်တယ်။သင်ရဲ့တော့သင်ရဲ့အပြစ်တွေဒီလုံမိခဲ့တဲ့အရာတွေဘုရားခင်ကစိတ်ဝင်ဝင်စားဖို့ဖြစ်တဲ့သင်ရဲ့နှလုံးသားကဘယ်လိုမျိုးနှလုံးသားနဲ့ဘုရားရှိမှသွားလဲဆိုတဲ့အရာကိုပဲဘုရားကစိတ်ဝင်စားတာဖြစ်တဲ့ဒါပေါ့ဒါကြောင့်ကျွန်တော်ဘုရားကိုရှာတဲ့အခါမှာနှိမ့်ချခြင်းနဲ့ဘုရားကိုရှာဖို့ရန်အတွက်ဒီနေ့နှုတ်ကပတ်တော်နဲ့အရာကိုခွန်အားပေးခြင်းနဲ့အယောက်ချင်းစီတိုင်းဘုရားကောင်းချီးပေးပါစေ။